မယုံတွင်မှာကျမကြီးညွှန်ကြားချက်တွေအတိုင်းစီစဉ်ထားတာကောင်းပေမဲ့မယုံပြင်ပမှာတော့တဦးကို6ပေအကွာနေထိုင်မှုအတော်ခက်တယ်လို့ပြည်သူ့ပါတီဥက္ကဋ္ဌဦးကုကိုကြီးကပြောပါရယ်ဒီသတင်းကိုစုံမအောင်ကပေးပို့ထားပါရယ်ရှင်ဟောပါအခုကျွန်တော်ရောက်တဲ့နေရာကတော့ဒါတောင်ကလာပါမြို့နယ်အမှတ်30ရပ်ကွက်မယုံနံပါတ်4နဲ့ဒါ3ပေါ့နော်ဒီမနေ့မှာဆိုလို့တို့ရှင်ပဲဒါမဲပေးတဲ့လူတွေကအခုຢာနဲ့ချီပြီးတော့ဒါတန်းစီနေတာပါဒီဘက်ဟိုဘက်ကောဟိုဘက်ချမ်းအောင်ဒီဘက်ချမ်းအောင်ဒါအများကြီးပါပဲတချို့မဲဆန္ဒရှင်တွေဆိုလို့တို့ရှင်ဒါကယောကကြောင့်ကျွန်တော်တို့မနေ့စောစောလူရှင်းတဲ့အချိန်9နာရီတောက်တည်းကလာပြီးတော့တန်းစီနေကြတဲ့မဲဆန္ဒရှင်တွေလည်းရှိပါတယ်ခင်ဗျ။ဘယ်လိုကြောင့်လာပြလဲ။ဟိုကလူရှင်းနှုံးလေးလာပေါ့။အင်းအဖေကလည်းလူရှင်းနှုံးလာပြီးတော့မဲပြီးတော့နောက်ပိုင်းကျရင်လူတွေပိုဆုပ်လာရင်ဟိုကမတော်လို့များပိုးပါရှိရလူနဲ့ပြင်းမှာဆိုတော့စောစောစီးလာပြီးဖြစ်ဖြစ်ပါတယ်။အစိုးရနာတော့ကျွန်တော်မဲပြတာရင်ခုန်တာတစ်ပိုင်းကျွန်တော်တို့ဒီကယောကကြောင့်ကျွန်တော်အနေနဲ့ရှိရတပိုင်းပါခင်ဗျာအဲဒါကြောင့်ကျွန်တော်အကွယ်ပြေဆုံးနဲ့ကျွန်တော်ဒီရောမဲပေးလာရောက်ချင်းဖြစ်ပါတယ်ဟုတ်ကဲ့ပါတောင်းကြပါမြို့နယ်မှာဆိုရင်တော့မဲပေးပံခွင့်ရှိတဲ့လူက3,000-3,000ကျော်ရှိပါတယ်ရန်ကုန်ရှေ့ပိုင်းခရိုင်မှာဆိုလို့ရှိရင်တော့မြို့နယ်14မြို့နယ်မှာမဲပေးပံခွင့်ရှိတဲ့လူကဒါ19,000ကျော်ရှိပါတယ်ရန်ကုန်တိုင်း55မြို့နယ်မှာဆိုလို့ရှိရင်တော့မဲပေးပံခွင့်ရှိတဲ့လူက63,000ကျော်အထိရှိပါတယ်ဒီနေ့မနေ့မှာပဲဒါမဲပေးတဲ့လူတွေဒါစတင်မဲပေးနေကြသလိုမဲပေးတဲ့လူတွေရာလဲဒါယာနဲ့ချီပြီးတော့ဒါမဲရုံတွေမှာတန်းစီနေတဲ့နေသားလဲရှိပါတယ်အပြင်မှာဆိုလို့ရှိလို့ရှိရင်တော့ဒါပေါ့နော်ဒီရောင်းတဲ့တရား6ပေကွာတင်မှုအားနေပြီးတော့မဲုံနေမှာဆိုလို့ရှိရင်တော့ကျမိုက်ဝင်ကြီးဌာနညွှန်ကြားချက်တွေနဲ့အညီမဲပေးတာတွေ့ရတယ်ဆိုပြီးတော့ဒါပြည်သူ့ပါတီဥက္ကဋ္ဌဦးကုကိုကြီးကတော့ဒါပြောဆိုထားတာရှိပါတယ်မဲဌာနချင်းရဲ့အနေနဲ့ကိုယ့်ရဲ့မဲပေးတဲ့ရလတ်ဟာကိုကိုယ်တိုင်အဲ့ဒီ9နှစ်တာအတော်အတွင်းမှာနေထိုင်ရရမှာဖြစ်တယ်ဆိုတာကိုလေးလေးနက်နက်လေ့လာသုံးဖြတ်ပြီးတော့ရွေးချယ်တာမျိုးဖြစ်တယ်နဲ့ဟိုဒီမိုကရေစီကိုယုံကြည်လက်ခံတဲ့နိုင်ငံရေးသမားဆိုတာကတော့မဲဆန္ဒရှင်ရဲ့အဆုံးဖြတ်ကိုကျွန်တော်တို့ကလေးစားလိုက်နိုင်ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ထူးခြားတာကဒီကိုဗစ်ကာလရွေးကောက်ပွဲဖြစ်တဲ့အတွက်ကြောင့်ဟိုတစ်ဖက်ကတော့နိုင်ငံရေးကိစ္စပေါ့။နောက်တစ်ဖက်ကတော့ကျန်းမာရေးကိစ္စပေါ့။အဲ့တော့ဟိုမြေပြင်ပေါ်မှာတကယ်တကယ်၆ပေကွာလို့ပါလို့ဆိုတာရက်တွေဆောင်ရွက်ဖို့တော်တော်ခက်ပါတယ်။မဲရုံနေထဲမှာမဲပေးတဲ့အခါမျိုးမှာတော့ဒါကျွန်တော်တို့မဲဆန္ဒရှင်တွေအနေနဲ့ဟိုဒါအဆင်ပြေမှုရှိတယ်ဆိုပြီးတော့ပြောပါတယ်အထက်မှာဆိုလို့ရှိရင်တော့သူတို့ကို mask တွေဝေပေးတာ face shield တွေပေးတာပူချိန်တိုင်းတာတွေပေါ့နော်အဲ့ဒါတွေရှိတဲ့ပုံမှာတော့သူတို့အနေနဲ့မဲပေးရတာအဆင်ပြေတယ်ဆိုပြီးတော့မဲဆန္ဒရှင်တချို့ကတော့ပြောဆိုထားတာရှိပါခင်ဗျအဲလက်စေးပေးတယ်အပူတိုင်းပေးတယ်သူတို့မျက်မှန်ကပါပေးတယ်ဒီနှာခေါင်းစီးပေးတယ်အလုံးလုပ်ပေးပါတယ်ဟုတ်ညီမနိုင်ငံမှာနိုဝင်ဘာလ10ရက်နေ့ဒီကနေ့မှာကျင်းပတယ်2020ထွေထွေရွေးကောက်ပွဲအတွက်မဲပေးပံခွင့်ရှိတဲ့လူကတော့တနင်္ဂနွေတိုင်းတာနဲ့38တန်းလောက်ရှိပါတယ်ဒီထဲမှာအမျိုးသားမဲဆန္ဒရှင်ရေတွက်ကတော့18တန်းလောက်ရှိပြီးတော့အမျိုးသမီးမဲဆန္ဒရှင်ရေတွက်ကတော့19တန်းလောက်ရှိပါတယ်မြန်မာနိုင်ငံမှာပထမဆုံးမဲပေးခွင့်ရတဲ့ first time voter ရေတွက်ကတော့ကျွန်တော်တို့4.6တန်းလောက်အထိရှိပါတယ်ခင်ဗျတနင်္ဂနွေတိုင်းတာနဲ့ဒါဝင်ရောက်ရှင်ပြိုင်တဲ့နိုင်ငံရေးပါတီကတော့90ကျော်ရှိပြီးတော့ကျွန်တော်တို့ကိုယ်စားလှယ်ပေါင်းကတော့9,000ကျော်ဝင်ရောက်ရှင်ပြိုင်ပါလေဖြစ်ပါတယ်ဒီထဲမှာတော့အမျိုးသမီးကိုယ်စားလှယ်လောက်900ကျော်လဲပါဝင်ပါတယ်ခင်ဗျကျွန်တော်ကတော့စိုးမှုအောင်ပါ